This is our vision. Daily news brought to you by Rohingya Vision. Mengla ba khmyar 2016 khu ne October 23 ye chatar rain ni RVISION Myanmar wine thadin season sa tin ni ba ba khmyar ဒီနေ့သတင်းတွေထဲမှာတော့ဒီမောင်နှောဒေသကနောက်ဆုံးရအခြေအနေတွေနဲ့တခြားသတင်းတချို့ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရခိုင်ပြည်နယ်မောင်နှောမြို့နယ်ထဲမှာနေကြားဆောင်ရဲစခန်းတွေတိုက်ခိုက်ခံရပြီးတဲ့နောက်မြန်မာအစိုးရစစ်တပ်နဲ့လုံခြုံရေးတပ်ဖွဲ့တွေကတုံ့ပြန်မှုတွေမှာဒီနေ့အော်တိုဘားလ23ရက်နေ့ကြာသပတေးနေ့အထိနောက်ဆုံးရရှိထားတဲ့သတင်းတွေအရမြန်မာစစ်တပ်ကဒီရိုဟင်ဂျာကြေးရွာတွေကိုလက်နက်ကြီးလက်နက်ငယ်တွေပစ်သုံးပြီးတော့ပစ်ခတ်နေတာရွာထဲမှာရှိတဲ့နေအိမ်တွေကိုမီးရှို့ဖျက်ဆီးနေတာတွေကြောင့်ဒီမောင်နှောမြို့နယ်ကြက်ရိုးပြင်ကြေးရွာအုပ်စုနဲ့ငန်းချောင်းကြေးရွာအုပ်စုတွေကဒေသခံရိုဟင်ဂျာရွာသားတွေဟာနှိစက်ရကြေးရွာတွေကိုထွက်ပြေးခိုလုံနေကြရတယ်လို့သိရပါတယ်။လက်တလောအဲ့ဒီရိုဟင်ဂျာကြေးရွာတွေကရွာသားတွေဟာကြောက်လန့်ပြီးတော့ထွက်ပြေးမှုတွေရှိနေပေမဲ့သူတို့အတွက်အဲ့ဒီမှာလုံခြုံရာနေရာမရှိဖြစ်နေသလိုဆေးဝါးနဲ့စားနပ်ရိက္ခာအကျက်တဲပြဿနာနဲ့လည်းရင်ဆိုင်ကြုံတွေ့နေရတယ်လို့ဒေသခံတွေကပြောပါတယ်။ဒီနေ့အော်တိုဘားလ23ရက်နေ့မနက်စောပိုင်း8:00လောက်ကလည်းအဲ့ဒီကြက်ရိုးပြင်ကြေးရွာတွေကိုအစိုးရစစ်တပ်ရဲ့လက်နက်တွေနဲ့ပစ်ခတ်မှုကြောင့်ကလေးငယ်တဦးသေဆုံးသွားတယ်လို့တခြားကလေးငယ်တွေအများပြားလည်းဒဏ်ရာရရှိသွားတဲ့အကြောင်းတခါဒီရိုဟင်ဂျာရွာသားတွေကိုပေါ်တာဆွဲတာတွေလည်းရှိနေပြီးတော့သူတို့တွေကိုဒီနယ်မြေရှင်းလင်းရေးတွေမှာလူသားတိုင်းအဖြစ်သုံးနေတဲ့အကြောင်းတွေလည်းသတင်းရရှိပါတယ်။မနေ့ကအော်တိုဘားလ12ရက်အစောပိုင်းမနက် 3:00 အချိန်လောက်ကလည်းဒီမောင်တော်မြို့နယ်မြောက်ပိုင်းဒိုတန်လောင်းတုံနဲ့ကြက်ရိုးပြင်ကြီးရွာတွေဘက်မှာအစိုးရစစ်တပ်ကရွာတွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တယ်လို့စစ်တပ်ကရွာတွေကိုမီးရှို့လို့ရွာသားတွေထွက်ပြေးခဲ့ရတဲ့အကြောင်းအဲ့ဒီလိုဒီရွာလုံးကျွတ်မီးရှို့နေတဲ့အချိန်မှာမိမိတို့နေအိမ်တွေကိုစွန့်ခွာထွက်ပြေးသွားခြင်းမရှိတဲ့ရိုဟင်ဂျာရွာသားအနည်းဆုံး60နီးပါးလောက်ကိုလည်းဖမ်းဆီးပြီးတော့အဲ့ဒီထဲကအမျိုးသား4ဦးကိုတော့သူတို့ရဲ့အရှိမပစ်တက်ခဲ့ကြောင်းတခါဒီကြံတဲ့90ကျော်ကိုတော့စစ်တပ်ကဖမ်းဆီးခေါ်ဆောင်သွားတဲ့အကြောင်းနဲ့သူတို့တွေကိုဘယ်ကိုခေါ်ဆောင်သွားတယ်လဲဆိုတာမသိရသေးတဲ့အကြောင်းကြက်ရိုးပြင်ရွာသားတွေကပြောပြပါတယ်အလားတူပဲဒီအစိုးရစစ်တပ်နဲ့လုံခြုံရေးတပ်ဖွဲ့တွေဟာရိုဟင်ဂျာရွာတွေကိုဝင်ရောက်ပြီးတော့ရှေ့မှာတွေ့တဲ့လူတွေကိုအစစ်အစေးမေးမြန်းခြင်းမရှိပစ်ခတ်နေတဲ့အကြောင်းလဲသတင်းတွေထပ်မံရရှိပါရယ်အော်တိုဘားလ12ရက်နေ့ဒေသဆန်တော်ကြီးညနေပိုင်းကလည်းဒီမောင်နှောမြို့နယ်မြောက်ပိုင်းကဗိုလ်လီဘာသာကြေးရွာအုပ်စုဘက်မှာနယ်မြေရှင်းလင်းရေးလုပ်နေတဲ့ဆိုတဲ့အစိုးရတပ်တွေကဒီရွာတွေအတွင်းပိုက်စိတ်တိုက်ရှာဖွေမှုတွေပြုလုပ်ပြီးပြန်ထွက်မှာရွာဝင်ထွက်လန်းတွေမှာမြေမြုပ်မိုင်းတွေထောင်နေတာကိုတွေ့ရှိတဲ့မျက်မြင်ရွာသားတွေကလည်းပြောပြပါရယ်ဒါပြင်လည်းပဲဒီအစိုးရတပ်တွေရဲ့တပ်ဖြတ်ခံရတယ်လို့ယုံကြည်ရတဲ့ရုပ်လောင်းဒရာစင်လောက်စုလိုက်ပြုံလိုက်မြှုပ်နှံထားတဲ့ဒုတိယမြောက်ကျင်းတစ်ခုကိုလည်းဒေသခံရွာသားတွေထပ်မံရှာဖွေတွေ့ရှိခဲ့တယ်လို့သတင်းရပါတယ်။လေးရမြောက်ရှိလာပြီးဖြစ်တဲ့ဒီတပ်မတော်ကနေမြေရှင်းလင်းရေးတွေလှုပ်ဆောင်နေမှုအတွင်ထင်ရဆိုင်ပစ်ခတ်မှုတွေဆက်ရှိနေစေဖြစ်ပြီးတော့ဒေသခံရိုဟင်ဂျာအရက်သားတိတ်ဆုံးမှုတို့ဟာလည်းမြင့်တက်လာနေပါတယ်။တိတ်ဆုံးသူအရေအတွက်အတိအကျကိုသိရဖို့ RVISION ကစုံစမ်းနေစေဖြစ်ပါတယ်ခင်ဗျာ။ဒီခိုင်မီနယ်မောင်နှောမြို့နယ်အတွင်းမှာလက်တလောဖြစ်ပွားနေတဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့မြန်မာအစိုးရတပ်ဘက်ကတုံ့ပြန်မှုတွေမှာလက်နက်မဲ့ရိုဟင်ဂျာရွာသားတွေကိုတပ်ဖြတ်ခံရမှုတွေနဲ့ပတ်သက်ပြီးတော့လွတ်လပ်တဲ့စုံစမ်းစစ်ဆေးရေးအဖွဲ့တွေဖွဲ့စည်းပြီးတော့စုံစမ်းဖို့ NLD ဦးဆောင်တဲ့အစိုးရကိုနိုင်ငံတကာလူ့အခွင့်အရေးအဖွဲ့တွေကမနေ့ကတိုက်တွန်းလိုက်ကြပါတယ်။အပြစ်မဲ့အရက်သားတွေတိတ်ဆုံးနေမှုအပေါ်တီးခြားလွတ်လပ်တဲ့စုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်တဲ့အကြောင်းလက်တွေ့မြေပြင်မှာဖြစ်ပျက်နေတဲ့အခြေအနေတွေပေါ်ပွင့်လင်းမြင်သာစွာကင်တွယ်ဆောင်ရွက်ဖို့နဲ့သတင်းထုတ်ပြန်ဖို့ကိုလည်းဗြိတိန်နိုင်ငံအခြေစိုက် Burma Campaign UK အဖွဲ့ကမြန်မာအစိုးရကိုတိုက်တွန်းလိုက်ပါတယ်။ရတပီသူတွေကိုမြန်မာအစိုးရကအကာအကွယ်ပေးတင်ပြီးတော့လူခွင့်ရေးလေးစားလိုက်နာတင်တဲ့အကြောင်းစာရာတွေကိုဒီ45 rice အဖွဲ့ကလည်းသူတို့ရဲ့ဒီကြေညာချက်မှာထုတ်ပြန်တောင်းဆိုလိုက်ပါတယ်။အခုလိုရတသားတွေအသေးပြောက်ရှိနေတဲ့ပေါ်အတော့ကိုစိုးရိမ်မိတဲ့အကြောင်းနဲ့အပြစ်မဲ့ရတသားတွေရဲ့အသက်အိုးအိမ်စည်းစိမ်တွေမထိခိုက်မဆုံးရှုံးစေဖို့ဂီတုဆိုင်ကင်တွယ်ဆောင်ရွက်ဖို့ကိုလည်းမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်ဗီဂျင်းနံဘီယာကလည်းမြန်မာအစိုးရလုံခြုံရေးတပ်ဖွဲ့ဝင်တွေကိုတိုက်တွန်းတောင်းဆိုလိုက်ပါတယ်ခင်ဗျာ။မလေးရှားဘက်ကလာတဲ့သတင်းတပုတ်မှာတော့ဒီရခိုင်ပြည်နယ်မြောက်ပိုင်းမောင်တော်ဘက်ကနေရိုဟင်ဂျာအယောက်20လောက်လိုက်ပါလာတဲ့ဆက်လီလေးစင်းမလေးရှားနိုင်ငံလန်ကာဝီကျွန်းကိုကန့်ကွက်လာနိုင်တဲ့ဆိုတဲ့သတင်းတွေရထားကြောင်းမလေးရှားရေကြောင်းအာဏာပိုင်တွေကမနေ့ကပြောပါရယ်ဆက်လီဒဇင်းစီပေါ်မှာလူ90စီပါပြီးတော့စုစုပေါင်းလူ200ကျော်လောက်တင်ဆောင်လာတဲ့အဲ့ဒီဆက်လီလေးစင်းကိုထိုင်းနိုင်ငံရေပိုင်နဲ့အတွင်းမှာလည်းအာဏာပိုင်တွေကတားဆီးတာတွေလုပ်ခဲ့ပုံမရတဲ့အကြောင်းအဆိုပါလေးတွေပေါ်မှာပါလာသူတွေဟာလက်တလောရခိုင်ပြည်နယ်ဒီမှာဒီဒေသခံရိုဟင်ဂျာအရက်သားတွေကိုအစိုးရတပ်တွေကပြစ်မှတ်ထားတပ်ဖြတ်ဖမ်းဆီးမှုတွေလုပ်နေတာကြောင့်အခုလိုလေတွေနဲ့ဆွန့်ခွာထွက်ပြေးလာတာဖြစ်တယ်လို့ယုံကြည်ရတဲ့အကြောင်းလဲမလေးရှားအနာပိုင်တွေကပြောပါတယ်။လောလောဆယ်အထိတော့အဲ့ဒီလေတွေရဲ့ဒီနေရာအတိအကျကိုမသိရသေးပေမဲ့မလေးရှားနိုင်ငံလန်ကာဝီကျွန်းအနားမှာရှိနေနိုင်တယ်လို့ယူဆရပါတယ်ခင်ဗျာ။
ကချင်ပြည်နယ်ထဲမှာလည်းအစိုးရစစ်တပ်နဲ့ကချင်လက်နက်ကိုင် KIA တပ်တို့ကြားတိုက်ပွဲတွေဆက်လက်ရှိနေပြီးတော့ရှမ်းပြည်နယ်မြောက်ပိုင်းနဲ့ကရင်ပြည်နယ်ဘက်မှာလည်းတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပါတယ်။အော်တိုဘားလ17ရက်အင်္ဂါနေ့အထိဒီအစိုးရစစ်တပ်ကတိုက်ခတ်ရေးဂျက်လီယင်တွေတုံးပြီးတော့လေကြောင်းတိုက်ခိုက်တာတွေပြုလုပ်ခဲ့တဲ့အကြောင်း KIA ဘက်ကထုတ်ပြန်ချက်ကိုဖော်ပြပြီးတော့သတင်းတွေမှာဖော်ပြပါတယ်။အစိုးရစစ်တပ်ဘက်ကဒီလေကြောင်းတိုက်ခိုက်မှုတွေအပြင်မြေပြင်ကထိုးစစ်ဆင်မှုတွေလည်းရှိနေတယ်လို့သိရပါတယ်။အဲ့ဒီဒေသတွေမှာတိုက်ပွဲတွေဆက်ဖြစ်နေတာတွေကြောင့်စစ်ဘေးရှောင်ဒုက္ခသည်တွေဟာလည်းတိုးလာနေတယ်လို့သိရပါတယ်ခင်ဗျာ။Follow us for more updates.